ချက်စီကိုအပင်းကြရဲချက်စီချင်းညီကိုရဲချက်စီချင်းပရိသတ်တွေအားလုံးပဲမင်္ဂလာပေါင်းတဲ့ပြည့်စုံကြပါစေလို့ဆုတောင်းပါမယ်ကိုစတာလိုပါတယ်ချက်စီသတင်းတွေချက်စီအကြောင်းအရာတွေကိုပဲတင်ပြပုံမှန်တင်ဆက်ပေးနေတယ်ကျွန်တော်ရဲ့ CBD Video ချက်စီသတင်းဟာလိဂ်နိုက်တက်အသင်းနဲ့ချက်စီသင်းတို့ရဲ့ကစားခဲ့တဲ့ပွဲစဉ်ကတော့ပြီးဆုံးသွားခဲ့ပြီဖြစ်တယ်ဘောနော်ပွဲပြီးဆုံးတဲ့ချိန်မှာတော့ပရိသတ်တွေမလိုမှလက်ခံနိုင်စရာမရှိသလို ဘီဂူလက်တဘောမှာခွင့်ပြုခဲ့ခြင်းမရှိဘဲနဲ့3-0ရလက်မျိုးနဲ့ချက်စီလိုအသင်းကိုအကောင်ဆုံးအရေးမိန်အောင်ဆွတ်ဆောင်နိုင်ခဲ့တဲ့အတွက်တကယ်ကိုပြီးပြည့်စုံတဲ့ဒါလိဂ်နိုက်တက်အသင်းအတွက်တော့နိုင်ပွဲတစ်ပွဲဖြစ်နိုင်မယ်လို့ယုံကြည်ထားတယ်သူတို့ရဲ့နေ့ပြဖြစ်သူဂျေစီမတ်စ်ရဲ့ပွဲပေါ်ချင်းကပ်ပုံတွေကလည်းအလုပ်ဖြစ်ခဲ့တယ်လို့ကျွန်တော်တို့အနေနဲ့ပြောရမှာဖြ
ကျွန်တော်တို့ line net တွေကနေစကြည့်မယ်ဆိုလို့ရှိရင် Chelsea အကြောင်းပဲကျွန်တော်ပြောမယ် Chelsea အနေနဲ့ဒါကျွန်တော်တို့ 3 back position ပုံစံမျိုးပဲပွဲထွက်လာခဲ့ပြီးတော့ကျွန်တော်တို့ဒီနည်းနည်းအပြောင်းလဲအနေနဲ့ဆိုလို့ရှိရင်ညာချမ်းလေးမှာပဲရှိတယ်ကျွန်တော်ခန်းစစ်3ယောက်တန်းမှာဒီကျွန်တော်တို့ Thiago Silva, Koulibaly နဲ့ Richie Lu ကိုအသုံးပြုခဲ့တယ်အဲ့ဒါကလည်းအမှန်တိုင်းပြောရရင်တော့နည်းနည်းလေးကျွန်တော်တို့အမှားယွင်းဖြစ်သွားတဲ့အပိုင်းတွေက point တစ်ခုလို့ကျွန်တော်တို့ပြောလို့ရတယ် Romelu Lukaku ကို right wing back ပို့ပြီးတော့တစ်ဖက်မှာ Marcus Guerrero ကိုကွင်းလဲမှာ Kanakalaha နဲ့ Jorginho ပွဲထွက်လာခဲ့ပြီးတော့တိုက်စစ်မှာတော့ Ryan Sterling, Kai Havertz နဲ့ Mount Noble ပွဲထွက်လာခဲ့တာဖြစ်တယ်ဆိုတော့ကျွန်တော်တို့ပထမဦးဆုံးအနေနဲ့ပြောချင်တာက Chelsea ဒီ Leeds United အသင်းရဲ့ပွဲစဉ်မှာပွဲစားမိတွေမှာကလေးကကိုရနိုင်ပဲအခွင့်အရေးမျိုးတွေရခဲ့တယ်။သို့တော်လည်းပဲအထူးသဖြင့် Chelsea နဲ့ပထမပိုင်းတစ်ပိုင်းလုံးကိုလည်းကြည့်မယ်ဆိုရင်ဘယ်ချမ်းကိုပဲပို့ပြီးတော့အားပြုရတယ်။တိုက်စစ်စင်မယ်ဆိုရင်တော့မဟုတ်ပါတော့။ညာချမ်းကလော့တက်ချီအနေနဲ့အဲ့ဒီလောက်ထိကျွန်တော်တို့အဆင်မပြေဘူး။တိုက်စစ်ကိုမလိုက်နိုင်ဘူးလို့မဟုတ်ဘူး။လိုက်နိုင်တယ်။ဒါပေမဲ့ဘောလုံးကိုမလိုအပ်တဲ့အကြာကြီးထိမ့်သိမ့်နေတဲ့အပိုင်းတွေပေါ့ဗျာ။ region ကလည်းရှေ့ကိုအဲ့လောက်ထိလိုက်ပါပြီးကစားလို့မရတဲ့နေသားတရမှာရှိနေတဲ့အခါမှာရာချမ်းဟာလုံးဝပေနေတယ်။ကွင်းလယ်မှာလည်းကျွန်တော်တို့ရဲ့ဒီဂရီပွဲစဉ်မှာပွဲထွက်ခွင့်ရခဲ့တဲ့ကန္နကာလဟေဟာလည်းကျွန်တော်တို့အတိုင်းအတာတစ်ခုတီစတရက်ဖြစ်နေအောင်တွေးရတယ်။သူ့စီဘောလုံးရောက်ပြီဆိုလို့ရှိရင်တိတ်ပြီးတော့ပြန်ပြီးဘောလုံးမထွက်တော့ဘူး။သူ့အနေနဲ့အယောင်ယောင်အမားမားတွေဖြစ်နေတယ်။သူ့အနေနဲ့ပြန်ပြီးတော့ကစားသမားတွေကိုတွဲဖက်ကစားတဲ့နေရာမှာလိုအပ်ချက်တွေရှိနေတယ်။ link up play တွေအားနည်းချက်ရှိနေပြီးတော့အထူးသဖြင့်တော့သူဟာကွင်းလယ်နှစ်ယောက်တန်းမှာထိုင်ကြဖို့အတွက်အချိန်ပေးရအောင်မယ်ဆိုတော့ကိုမနေ့ကပွဲစဉ်မှာကျွန်တော်တို့ပြသခဲ့တယ်ဒီနေ့ထားမှာဂျော်ဂျီညိုကလည်းအဒီလောက်ထိကျွန်တော်တို့ပြောရလောက်အောင်ဒီရှိမနေခဲ့ဘူးပေါ့နော်ဆိုတော့ဝင်းလယ်ပိုင်းကလည်းပထမပိုင်းမှာလည်းကဝီးပွိုင်းအဖြစ်ရှိနေခဲ့တယ်တိုက်စစ်ကတော့ဘယ်ချမ်းကနေပြီးတော့တောက်လျှောက်ဆိုလို့လိလွတ်တဲ့အသင်းကိုချိန်ချောက်နိုင်ဖို့အတွက်တော့ကြိုးစားအထောက်အပံ့တွေရှိခဲ့တယ်ပထမပိုင်းမှာဆိုမတ်စ်ကူကူရယ်လာနဲ့စတာလင်လောက်ပဲကျွန်တော်တို့ဟာအားကိုးလို့ရပြီးတော့ဒီကနေ့ပွဲစဉ်မှာဆိုလို့ရှိရင်ဂိုင်းဟာဗတ်နဲ့မေဆွန်မောင်းလို့ရဲ့ကစားပုံတွေဟာလည်းတကယ်ကိုကျွန်တော်တို့မေကွန်ထုတ်เสียအနေထားမျိုးတွေရှိခဲ့တာဖြစ်တဲ့ဂိုင်းဟာဗတ်တို့မေဆွန်မောင်းတို့နေနဲ့တော်တော်ကိုဒီနေ့ပွဲစဉ်မှာအသုံးမချဘူးဆိုတော့ကျွန်တော်ပြောမယ်ကျွန်တော်လည်းချက်စီကိုလာပြီးတော့ကန်နေတဲ့အခုပလေယာတွေအားလုံးကိုကျွန်တော်သဘောကျဂိုင်းဟာဗတ်မှမဟုတ်ဘူးမေဆွန်မောင်းမှမဟုတ်ဘူးလက်ရှိချက်စီတင်းမှာလာပြီးကစားနေတဲ့ပလေယာတွေအားလုံးကိုကျွန်တော်သဘောကျတယ်သို့တော်လည်းပဲတော့တချို့ကျွန်တော်ရဲ့ brother တွေကဒါ kind ဆိုလို့ရှိရင်တော်တော်လေးကြိုက်ကြတဲ့ပရိသတ်တွေရှိတယ်။မောင်ဆိုတော်တော်လေးအထီးမှန်တဲ့ပရိသတ်တွေရှိတယ်။ကိုကြိုက်တဲ့ဇာသမားတွေပေါ့ဗျာ။ဒါပေမဲ့ကျွန်တော်ပြောမယ်တော်တော်ကိုဒါ kind harbor တို့မေဆွမောင်းတို့အနေနဲ့ဘာချေစွမ်းမှကိုပြတ်သားနိုင်ခြင်းမရှိတဲ့ပွဲစဉ်တပွဲလို့ကိုတုံ့တုံ့ရတဲ့အထီးဖြစ်တယ်။တိုက်စစ်မှာ Ryan Sterling တယောက်တည်းကြောင်ပြောက်နေတဲ့အနေထားမျိုးတွေရှိတယ်။ဘာမှကျွန်တော်တို့ပံ့ပိုးမှုအလောက်တိမရှိဘူး။ဘောစားတွေရှိတယ်။ဒီကျွန်တော်တို့ဘောလုံးလက်ခံရယူတဲ့အခါတွေမှာလည်းပါနာမှုတိတ်မရှိတဲ့အပိုင်းတွေရှိတယ်ပြီးတော့ဘောလုံးရသွားပြီဆိုလို့ရှိရင်လည်းတိုက်စစ်အမြင်ဘောလုံးအမြင်ဘောလုံးလမ်းကြောင်းအမြင်ပိုင်းတွေမှာအရန်ကိုအားနေပြီးတော့သူတို့စီဘောလုံးရောက်သွားပြီဆိုလို့ရှိရင်ကျွန်တော်တို့တွေနဲ့တစ်ခုခုကိုမျောမှန်းလို့မရတဲ့အနေထားအထိကိုဆိုးရွားခဲ့တယ်လို့ပြောလို့ရတယ်။ Okay ဆိုဒီပွဲမှာပထမဦးဆုံး Leeds United အသင်းရဲ့
သွေးဘိုးကိုခွင့်ပြုခဲ့ရတဲ့အက်ဒရာမန်ဒီရဲ့အမားကလည်းတကယ်တော့ကြီးမားတယ်။သူ့အနေနဲ့တစ်ဖက်ကကစားသမားကိုသွေးပြီးသွားတဲ့အချိန်မှာပေါက်ကွဲတဲ့အမူအရာမျိုးတွေပြသခဲ့တာရှိပေမဲ့လည်းတကယ်တကယ်တော့သူဘသူ့ကိုပေါက်ကွဲတာလဲပေါ့။ဆိုရင်းကသူ့ကိုပေးလိုက်တဲ့အချိန်မှာကလေးကသူ့အနေနဲ့အချိန်အကြာကြီးရတယ်။ကောင်းကောင်းဆုံးဖြတ်လို့ရတဲ့အချိန်တွေထားတစ်ခုမှရှိပေမဲ့လုံးဝမလုပ်သင့်တဲ့အမားတစ်ခုကိုသူကျူးလွန်ခဲ့တယ်လို့ကျွန်တော်ကတော့မြင်တယ်။အဲ့ဒါပြီးခဲ့တဲ့ကကျွန်တော်တို့သိလိုက်တယ်အဒရမန်တီအနေနဲ့ဒီကနေ့ပွဲစဉ်မှာလုံးဝယုံကြည်ချက်ကတော့ပျောက်ဆုံးသွားပြီသူ့ကိုသူလည်းသူအတီးဆုံးပဲဖြစ်မယ်ပေါ့နော်ဆိုတဲ့အနေထားမှာဒါကျွန်တော်တို့နောက်တစ်လုံးကလည်းဒီရိုဒီဂိုပေါ့နော်ဗာလိနိုက်တဲ့အသင်းရဲ့ကစားသမားဖြစ်တဲ့ရိုဒီဂိုကလည်းဒီရက်ဒီမှာတော်တော်လေးမြူးနေတယ်သွင်းကိုမြူးနေတယ်ရှေ့ကနှစ်ပွဲစဉ်လည်းသွင်းထားတယ်ဒီနေ့ပွဲစဉ်မှာလည်းထပ်သွင်းတယ်ဆိုသုံးပွဲစဉ်ပေါ့ဒီလိုကစားသမားတွေကကျွန်တော်တို့သတိထားရတယ်ဗျပရီးမီးယားလိမှာဒါမျိုးတွေကဖြစ်နေဖြစ်တာရှိတယ်အဲ့လိုမျိုးဟိုနည်းနည်းလေးဒီချေမြူးခြင်းနေပြီဂိုးမြူးခြင်းနေပြီဆိုတဲ့ကစားသမားကအဲ့လိုမျိုးဂိုးကရောက်ကိုရတတ်တယ်။နောက်ဆိုတော့အဲ့ဒီလိုမျိုးအနေထားမျိုးတွေကိုကျွန်တော်တို့ကြုံတွေ့ခဲ့ရတယ်။ဆိုချက်စီးသင်းနေတဲ့အဖက်ဖက်ကအမားယွင်းနေအရန်များခဲ့တယ်။အန်ဂိုလိုကန်တေတို့ဘာလို့မပေါဝင်နိုင်တဲ့အနေထားကလည်းအရန်ကိုကျွန်တော်တို့ဒီတိတာလုံးနဲ့တို့ပြောလို့ရတယ်ပေါ့နော်တိတာလုံးနဲ့အနေထားမျိုးမှာရှိတယ်ပြီးရင်တိုက်စစ်ကလည်းဘာမှကျွန်တော်တို့အခုချိန်ဒီအားကိုးလို့မရသေးဘူးဆိုတော့ထပ်ပြီးကြာရင်နှုံးတော့ဘာပဲပြောပြောကွင်းလည်နဲ့ဒီကျွန်တော်တို့ဝင်းဘတ်တွေနောက်ခံစစ်တွေကလုံးဝအမာကျော်ဆုံးအနေထားကျွန်တော်တို့အတောင်နှင်းဆုံးအနေထားနဲ့အသင်းရဲ့လုံးဝအားကိုးအောင်ဆုံးအစိမ့်ပိုင်းနေဖြစ်ပေမဲ့ဒီကနေ့ပွဲစဉ်မှာတော့ကျွန်တော်တို့တိုက်စစ်ရဲ့ကွင်းလည်ရဲ့နောက်ဝင်းနေရဲ့ situation တွေကအရန်ကို weak point တွေဖြစ်သွားခဲ့တယ်ပေါ့နော်ခံစစ်ကိုပဲကျွန်တော်တို့ကဒါကြံတော့တာအဲ့ဒီအနေထားမှာခံစစ်လည်းဘာမှကျွန်တော်တို့မကယ်နိုင်ဘူးဆိုချက်စီးသင်းနေတဲ့၃ဂိုးပြတ်တီကိုကျွန်တော်တို့နေနဲ့ခွင့်ပြုခဲ့ရတာပေါ့နော်ဆိုဘသူမှဒီလိုမျိုးဖြစ်လာနိုင်မယ်လို့ဒါယုံကြည်နိုင်စရာအကြောင်းကိုမရှိတယ်လို့ပြောစရာစကားမရှိတော့အောင်လဲချက်စီးသင်းရဲ့အနေထားကကျွန်တော်တို့ပုံပြတ်ပန်းပြတ်ပဲတော်တော်လေးဆိုးရွားခဲ့တယ်ပြီးတော့ Nice နဲ့ by Chin Cup ပုံမှာလဲဒါ 2K အနေနဲ့ဒီ present ပုံစံမျိုးသူကြံရွယ်ခဲ့ပုံတော့ရတယ်ဒါပေမဲ့ဒီနေ့ထားမှာကျွန်တော်အနေနဲ့ဒီ United အသင်းရဲ့နီးပြဖြစ်သူကိုအမှန်တကယ်ချီးကျူးလိုတယ်ပေါ့နော်ချက်စီးရဲ့အနေထားကိုသူ့အနေနဲ့ချက်စီးတက်ပို့ပြီးတော့သူကပါဝါပို့သုံးသွားနိုင်ရေရှည်မှာပေါ့နော်ချက်စီးကတော့စကလေးကတော့ပါဝါအားကောင်းကောင်းနဲ့ထောက်လျှောက်ဆိုသူတို့ဘောလုံးပြတ်ပြီးဆိုလို့ရှိရင်လည်းဒါအကြံကိုဖိပြီးကစားတယ်တကယ်တော့ League လည်းအဲ့လိုပဲပြန်ကစားတာချက်စီးကိုဒါပေမဲ့ United အသင်းနေနဲ့ဟိုပထမသူတို့ရဲ့နံပါတ်1ကဘိုးမပေးရရေးပေါ့နော်တကယ်တော့စင်သာကြီးရှေ့ကပွဲစဉ်မှာတောက်လျှောက်သွင်းကိုးတွေခွင့်ပြုခဲ့ရတဲ့လီးမိုက်တဲ့အသင်းရဲ့ခံစစ်ကိုချက်စီးသင်းနေတဲ့တကိုးမှမသွင်းနိုင်တော့အောင်တော်တော်လေးညံပြင်းခဲ့တဲ့ပွဲစဉ်တစ်ပွဲလို့ကျွန်တော်တို့အနေနဲ့ပြောလို့ရတယ်ပေါ့နော်တကယ်ကိုဆိုးပွဲရာမရှိတော့အောင်စိတ်ပျက်စရာတွေပြည့်နှက်ခဲ့တဲ့ပွဲစဉ်တစ်ပွဲဖြစ်တယ်ဆိုတော့သူတို့အနေနဲ့တော်တော်လေးတတောင့်တတာဖြစ်ပါတယ်လူလိုက်တဲ့အနေနဲ့အဲ့လောက်ထိတောင်မှခက်ခက်ခဲခဲကစားခဲ့ရတာမရှိဘူးသူတို့အနေနဲ့တတောင့်တတာပဲဒီပွဲစဉ်သူတို့အတွက်တကယ် comfortable ဖြစ်ပါတယ်အသားလေးလိုက်ပါစီမျောပြီးတော့ဒါချက်စီးသင်းကိုအသားလေးကောင်တာပြန်လှုပ်လိုက်တဲ့အနေထားမျိုးပဲကောင်တာဆိုတော့ကောင်တာအထက်ကိုပြောတာမဟုတ်ဘူးเนาะတော်တော်လေးတော်တော်တို့ဒီချက်စီးရဲ့အနေထားကိုအကောင်ဆုံးတုတ်ပြန်နိုင်ခဲ့တဲ့အသင်းတွေဖြစ်တယ်လို့ပြောရမှာဖြစ်ပြီးတော့သူလူလိုက်တဲ့သင်ကပုံမှန်ပဲဗျာရှင်းရပြောလို့ချက်စီးကိုကတော်တော်လေးအသုံးမချခဲ့တဲ့ပွဲစဉ်တစ်ပွဲလို့ပဲကျွန်တော်တို့ဒီလိုမျိုးတုံတုံပြီးတော့ကိုပြောလို့ရတဲ့အနေထားတည့်ရလို့ပြောလို့ရတယ်2K အနေနဲ့လည်းအများကြီးဒါထပ်ပြီးစဉ်းစားမယ်အပိုင်းတရှိလို့ကွင်းလည်းတော်တော်လေးဝီးဖြစ်နေတယ်ပေါ့နော်ကွန်တေရိုကိုပါချစ်လို့မပါတဲ့ကွင်းလည်းမှာကနကလာဟာနေနဲ့လည်းတင်ယူစရာတွေအများကြီးရှိနေသေးတဲ့အနေထားမျိုးမှာရှိတဲ့အတွက်ဒါ legend prosper window တွေမှာဘာတွေဆက်လုပ်သွားမလဲဆိုတော့ကျွန်တော်တွေစောင့်ကြည့်ရမယ်တိုက်စစ်ပိုင်းမှာဆိုလို့ရှိရင်လည်းဒီလိုပဲတိုက်စစ်မှုတစ်ခုကတော့ဒါမဖြစ်မနေဘူးဒါခေါ်ယူရအောင်မယ်ဆိုတော့ဒါလက္ခဏာတွေကိုပြသနေတဲ့အနေထားမျိုးမှာဒီပုံစံတိုင်းဆက်သွားမယ်ဆိုလို့ရှိရင်တော့ချက်စီးတဲ့နေနဲ့တော်တော်လေးအဆင်မပြေဘူးစပါးအသင်းနဲ့ပွဲစဉ်ကပြသခဲ့တဲ့ခြေစွမ်းတွေကတော့လုံးဝအိမ်မက်တစ်ခုလိုမျိုးပဲပေါ့နော်ကျွန်တော်တို့ဒါပျောက်ပြတ်သွားခဲ့တယ်လို့တော့မပြောလို့ရတယ်ရေရှည်မှာအဆင်မပြေနိုင်ဘူးပေါ့ဗျာပြီးတော့ဒူခေနေနဲ့လည်းနောက်ပွဲစဉ်တွေဆိုလို့ရှိရင်တော့ဒါအသင်းတွေပေါ့ကူတီပြီးတော့ချင်းကပ်ပုံတွေတော့ပြန်လည်ပြီးပြောင်းလဲသင့်တယ်လို့တော့ထင်တယ်စပါးနဲ့ပွဲစဉ်မှာကျွန်တော်ပြောခဲ့တာတစ်ခုရှိတယ် Hybrid ကစားတယ်ဆိုတော့က2K ကဟိုက်ဘရစ်ကစားတယ်အဲ့ဒီအချိန်မှာကွန်တီဒီလိုဘလော့ဒီဘလော့ကစားတဲ့ပုံစံမျိုးဖြစ်တဲ့အတွက်ချက်စီတို့အဆင်ပြေတယ်အဲ့ဒီကစားပုံဟာတူခေတို့အဆင်မပြေဘူး sorry တူခေတို့အဆင်ပြေတယ်ကွန်တီတို့အဆင်မပြေဘူးဒါပေမဲ့ဒီကနေ့ကစားပုံမှာကျတော့လီယူနိုက်တက်အသင်းကိုအဲ့ဒီလိုသွားကစားတဲ့အခါမှာဟိုဘက်ကလူငယ်ကစားသမားတွေညားတယ်ပြီးတော့အစုဖွဲ့ပုံဟာကြားတဲ့အခါမှာဒီစကားပြောလာချက်စီနဲ့လူငယ်စားသမားတွေမရှိအောင်ရှိရဒါပေမဲ့ချက်စီက3စားလောက်သုံးတဲ့အချိန်မှာလီယူနိုက်တက်အသင်းကဒါတစားခွဲ2စားလောက်ပဲသူတို့ရဲ့အောက်ကိုပုံမှန်သုံးရတဲ့အခါမှာရေရှည်မှာချက်စီတော်တော်လေးတိကျစွာကြားထွက်သွားတာကိုတွေ့ရတယ်ပေါ့နော်ဆိုတော့ကျွန်တော်တို့တော်တော်တကယ်ကိုစိတ်ပျက်စရာ
ညတညဖြစ်ခဲ့တယ်လို့ပြောလို့ရတာပဲဖြစ်ပါတယ်ဆိုတော့ဘလုံးမကိုလက်ခံနိုင်စရာမရှိတဲ့အနေအထားနဲ့ဒါ Chelsea အသင်းရှုံးနေခဲ့တာဖြစ်တယ်လို့ပြောကြရင်လည်းကျွန်တော်ကတော့ဒီပွဲပြီး36ကျော်တဲ့ဗီဒီယိုကိုဒီမှာပဲရန်သားလိုက်ပါမယ်ဟီဂိုရဲ့အမြင်လေးတွေရှိလို့ရှိရင်လည်းအောက်က comment ထဲမှာဝင်ရောက်ပြီးတော့ဒါမှတ်ချက်ပေးရေးသားသုံးသပ်သွားလို့ရပါတယ်အားလုံးကိုနောက်တဲ့ Chelsea သတင်းတွေနဲ့ပြန်တွေ့ပါမယ် See you next video ပါ